ဆရာတော်ကြီးဒေါက်တာအနန္ဒမာလာပြည်ဝင်သားရဲ့ဝိပဿနာရှုပွဲတော်လေးစေဤတရားတော်ကိုကောင်းနှုတ်ပူဇော်ခွင့်ပြုပါရန်ဆရာတော်ကြီးအားရွတ်တည်စွာရှောက်တာအပ်ပါသည်ဗျာ။အပိုင်း73ဝိပဿနာဆိုတာအသိဉာဏ်ကိုပြောတာပဲ။ထူးခြားတဲ့အမြင်တစ်ခုကိုဆိုလိုတယ်။ဝိဝိတေဟိအနိစ္စာတိအာကာရေဟိပတ္တိတိဝိပဿနာတဲ့အနိစ္စဒုက္ခအနတ္တဆိုတဲ့ရှုထောင့်မျိုးစုံကနေပြီးတော့ရုပ်တရားနံတရားသို့မဟုတ်ခန္ဓာ၅ပါးကိုရှုမြင်သုံးသပ်နိုင်တဲ့ဉာဏ်လို့ဆိုလိုတာမိမိတို့ရရှိထားတဲ့ခန္ဓာ၅ပါးရုပ်နံတရားတွေကိုတမ်းမှန်အားဖြင့်ဘယ်ပုံစံနဲ့မြင်တုံးဆိုရင်ငါလို့မြင်တယ်ငါဟာလို့မြင်တယ်ဒီရုပ်နံနေပေါ်မှာငါဟာလို့မြင်တဲ့အမြင်တွေကမှားရင်းတဲ့အမြင်ပဲဒီရုပ်ခန္ဓာကြီးကိုတင့်တယ်တယ်လို့မြင်ရင်လည်းမာယွင်းနဲ့မြင်မယ်ဒါဝရခိုင်မြဲတယ်လို့မြင်ရင်လည်းမာယွင်းနဲ့မြင်ပဲချမ်းသာတယ်လို့မြင်ရင်လည်းမာယွင်းနဲ့မြင်ပဲငါလှုပ်ချင်ရလှုပ်လို့ရတယ်ငါအလိုတိုင်းဖြစ်တယ်ဆိုတဲ့အမြင်တွေကလည်းမားတဲ့အမြင်တွေပဲမားတဲ့အမြင်တွေပျောက်ကင်းဖို့ဝိပဿနာကိုစီးပုအားထုတ်ရမယ်ဝိပဿနာဉာဏ်ရဖို့အတွက်အခြေခံကနေသင်ကြားနာယူပြီးလက်တွေ့ဆင်ခြင်သုံးသပ်မှုတွေအရေးကြီးတယ်အခုတရားနာရင်လည်းတရားအာရုံပေါ်မှာစိတ်ထားပြီးခန္ဓာဉာဏ်ရောက်မယ်ဆိုရင်တရားကျင့်နေတယ်လို့ဆိုလို့ရတယ်။တရားဓမ္မကိုအာရုံဆိုင်နာယူခြင်းဒီပင်လင်အဲ့ဒီတရားကသောတာပန်စတဲ့အစစ်မျိုးကိုပြီးနိုင်တယ်။ရှေးတုန်းကတရားနာရင်ကနေတရားဒုတိယမြတ်ရသွားကြတယ်ဆိုတာခန္ဓာဉာဏ်ဆိုင်လို့အာရုံဆိုင်လို့ဖြစ်တယ်။ထိုပုဂ္ဂိုလ်တွေဟာဓမ္မသောတာလို့ခေါ်တဲ့ဓမ္မအလင်းပေါ်မှာစိတ်ဝင်စားပြီးခန္ဓာကိုယ်နဲ့ဆက်ဟတ်ခြင်းရင်အသိဉာဏ်တစ်ဆင့်ပြီးတစ်ဆင့်တက်သွားနိုင်တယ်။တရားဓုတရားမြတ်ထိအောင်ပေါရောက်သွားနိုင်တယ်။စတင်ကြာနာခါစားကအနုဘောဓလို့ခေါ်တဲ့တဝနာပရိဝေဒကိုရရှိတဲ့အရိကနေဆက်ဆက်ပြီးနှလုံးသွင်းစင်ခြင်းမှုဆိုတဲ့ဘာဝနာဖြစ်ပေါ်လာတာနဲ့တပြိုင်တည်းတည်းပရိဝေဒဉာဏ်ထိရသွားတယ်။ဗုဒ္ဓမြတ်စွာကဝိပဿနာတရားနဲ့ပတ်သက်ပြီးရှုွက်ပေါင်း40ကိုဟောကြားခဲ့တယ်။မိမိတို့တန်တန်မှာရရှိထားတဲ့ခန္ဓာ၅ပါးကိုမှန်ကန်တဲ့အမြင်နဲ့မြင်ရတဲ့ဒါကိုတမ္မာဒိဋ္ဌိလို့ခေါ်တာပဲတမ္မာဒိဋ္ဌိသည်အစဉ်အစဉ်ရှိတယ်။ကံတရားနဲ့ကံတရားရဲ့အကျိုးကိုလက်ခံတဲ့ကမ္မတက္ကတာတမ္မာဒိဋ္ဌိသည်အခြေခံတမ္မာဒိဋ္ဌိမျှသာဖြစ်တယ်ပေါ့ဝိပဿနာတမ္မာဒိဋ္ဌိကြတော့ငါဆိုတာမရှိဘူးငါဟာဆိုတာမရှိဘူးဓာဝရမြင်နေတာလည်းမရှိဘူးဓာဝရချမ်းသာတယ်ဆိုတာလည်းမရှိဘူးဒီယုံနံခန္ဓာတရားတွေသည်မမြဲတဲ့သဘောစင်းရဲတဲ့သဘောကိုယ့်အလိုတိုင်းမဖြစ်တဲ့သဘောတွေပဲလို့ရှုမြင်တယ်။မှန်ကန်တဲ့အမြင်ဖြစ်လို့ဒါကိုဝိပဿနာတမ္မာဒိဋ္ဌိလို့ခေါ်တာ။ဝိပဿနာတမ္မာဒိဋ္ဌိကိုရှုပွားလိုက်ရင်မက်ကိုဆက်ရောက်သွားနိုင်တယ်ဆိုတာကိုပဋိသင်္ဘိတာမက်ပါဠိတော်မှာဟောကြားထားပြီးရှုကပ်ပေါင်း40ရှိတဲ့ထဲကဒီကနေ့အခု30မြောက်ကိုစပြီးတော့ဟောကြားမယ်။အခု30မြောက်ကသာသဝတောပဋိသင်္ဘိတာမက်ပါဠိတော်မှာတိုက်ရိုက်ဆိုထားတာကတော့သာသဝတောဆိုတာအာသဝတရားရဲ့အာယုံဖြစ်နေတဲ့အရာလို့ရှုမြင်ရမယ်တဲ့ယောဂီပုဂ္ဂိုလ်ကအဲ့ဒီလိုရှုမြင်နိုင်ပြီဆိုရင်တော့အနုလောမိကခန္တီဉာဏ်ကိုရနိုင်ပါတယ်တဲ့ခန္ဓာ၅ပါးကိုအနိစ္စလို့ရှုမှဒုက္ခလို့ရှုမှအနတ္တလို့ရှုမှမဟုတ်ဘူးခန္ဓာ၅ပါးဆိုတာအာသဝတရားတွေကိုဖြစ်ပေါ်စေတတ်တဲ့အရာပဲအာသဝတရားတွေရဲ့အာယုံဖြစ်နေတဲ့အရာပဲလို့ရှုမြင်ခြင်းဟာဝိပဿနာဉာဏ်ရဲ့ရှုခွက်တစ်ခုပဲဖြစ်တယ်ပေါ့အဲ့ဒီလိုရှုခြင်းအပြင်ဝိပဿနာဉာဏ်တွေထဲမှာအစစ်အမြင့်ဆုံးဖြစ်တဲ့အနုရောမိကခန္တီဉာဏ်ကိုရတယ်တဲ့အနုရောမိကဆိုတာကမဲ့ဉာဏ်ဖြစ်ဖို့အတွက်တင့်လျော်လျောက်ပတ်တဲ့ခန္တီဆိုတာကမဲ့ဉာဏ်ကိုဖြစ်ပေါ်စေနိုင်စွမ်းရှိတဲ့ဉာဏ်လို့အဓိပ္ပာယ်ရတယ်ဒီစကားလုံးနှလုံးကိုပေါင်းလိုက်တာဝိပဿနာတရားအားထုတ်မှဝိပဿနာဉာဏ်အစစ်မြင့်လာပြီးရင့်ကျက်လာပြီးဆိုမှမဲ့စိတ်ကဖြစ်ပေါ်လာတာဝိပဿနာရဲ့အကျိုးတရားဒီမက်ပဲဖြစ်တယ်ပေါ့မက်ဆိုတာအားထုတ်ရတဲ့အရာမဟုတ်ဘူးရင့်ကျက်ပြီးရရှိလာတဲ့ attainment ပေါ့မျက်မှောက်ပြုရတဲ့တရားမျိုးသာဖြစ်တယ်ဝိပဿနာဆိုတာကတော့ဖြစ်ပွားစေရမယ်တရားပွားအောင်လုပ်ရမယ်တရားမျိုးဖြစ်တယ်မက်ဉဏ်ပေါ်လာအောင်စွမ်းဆောင်နိုင်တဲ့အနုလောမိကခန္တီဉဏ်ဆိုတာမက်ရဲ့ရှေ့မှာဖြစ်တဲ့ဝိပဿနာဉဏ်မျိုးကိုခေါ်တယ်သစ္စာနုလောမိကလို့လည်းတခါတခါသုံးတာရှိတယ်ပေါ့ပရိကံဥပ္ပဇာအနုလုံခောဒရဘူးထဲမှာပါတဲ့အစစ်အမြင့်ဆုံးဝိပဿနာဉာဏ်ကိုဆိုလိုတာမဉဏ်နဲ့ပေါင်းကူးပြီးတဲ့ဝိပဿနာဉာဏ်ပဲခန္ဓာ၅ပါးသည်
Adawarigo, Pasi zida tere. Adawasura pari le. Yasigane, we kiditari, see we need a lobari totari. Tati and yamamuri mohari. See we need a po, Adawalu tamatar, legu wet the mate. Sagago apian or domu wet the matare, dudo, Adawasura, saga, don't long go. A beat dama mata can't that time we met. Daba the wat domaro kiditari, alungo. Adawalu conine lusure, Yasigami light tane. Loba sura gili da pielare daga ta light tane. Nakanga ane ya light tane. Shaga ayada tree light tane. Kanakuga tea light tane. Seguse then low tane. Gili dari di siwin lanine hide taza. Kananga wago jump pupi. Gili dari miaji piela nine epo. Adawa diari di pago. Anion pupi pianida ronsu and tea canago we anion pupi pianida. A single iron pew mezzo in Rubek and I will iron pew rabe. A thano and nano yadaro a tea tradogo. Iron pew mezzo le Rubek and I will iron pew rabe. Say Tema, Jansi tradorari. Go say go go piansinsarari. Say say that they go piansinsarari, Charo. Nandiago iron pew de Rubiolu yare, edito. Canangava yo Nandiago iron pew be otherwadiari pipalari taza. Canangava di otherwadi pipu yadre. A tiga chiga, chanji, pinne de lo surapo, eri, adawadi, pinne vi so eh, adawat the moodia, always at the moodiolo, so that a time eh, a man matimu, always aga, pinne o mabe. A man matimu shine, always a pisia, tinkara, so that a council, candiariga, mimi tenda ma sumi sami, pinne o mabe. Candiari sumi sami pinne vi so eh, when ya nazure, boa as a pretty tani di, chowla o mabe lo. Brace at the mope, ya, tilo di yare, daza. Canangava go shumia magaro. Canangava ha? Adwaye, jam diave. Adwari go pip wasi da de. Eabelu, a pin in eh? Tishu don't they yam in it. Canangava yani, eh? Adwari, wasi neo ma velu. Shumia don't that like chin di. Canangava yajin as ego. Yo badwasi me. Canangava go yajin at anaga let them a pity. Eritanago jam pupido. Candiari go low ye. Canangava yalari, the nago piatta pianai. Cananau tap piet lazia, jam shibu, erilo, jam shirolo. Canangava chonin dwaraha, neben belu. Shumi lana depo. We better na genonga, canangava di, adwaye, janglo, shumi don't then ne ye. Canangava boma nyingwevi, dreja muri, gin dwareka. Another one nepana, canangava chonin dwamudi, adwa gin dware neben belu, shumi la depo. Canangabaro ye, Chongin Tamuha. Adwa machine, neighbor, melo, shumi, I de camare. Messego, we out on ine, edilo. Do sugarne to shimpiatare, canangabago, tatawalo, shupido. Canangabago, dreadtare, tenago, pay light down at a bianete. Canangaba ye, Chongin moody, and adwa neighbor, melo. I yon pew la nine. Neighbor, I yon pew be messesura, pola nine de lo, tilo, sura. Now, the car don't set the cum yam sugar car part also. Pin said, can he think a dark door? But then, door, new lomica can he, but he never did it. Can I have a dog good? Think a dark door, down the arriga, soup bummy, panty jar, a yalo, shoot me nine, yogi ha. A new lomica can he yango yan, I need it. Can I have a go, down the arriga, bumpy, low tar, a yalo, shoe yame, can I have a go? Nasa doga, nata, shoot the lope. Think a talo shoot a leve, we better not shoot a bello dia metodo. But it then be da mago, michi buzo in canangabago, think a talo, shoot a go. We better not shoot am ho bulo tinga, timmy lame me, canangabaro go. Think a da dozo de, down the arriga, bounce up be tolo tare, a yalo shubu lure de. Down the arriga, bounce up be tolo tare, a yazo diha. Beg a web pipi. Down the arriba, a mudini a pillow, down the up you gredoye, canangabale. Producing cost and supporting cost bo. Producing cost. A chago puyon puyrabe, mejiga amigo matonai boo. Chigale amigo, tota, mahobu, musilia tota.
မျိုးစည်ရဲ့မြေရဲ့ရေရဲ့တို့သုံးခုပေါင်းဆက်ပြီးတော့တစ်ပင်လေးဖြစ်လာတာပဲခန္ဓာငါးပါးဟာလည်းမျိုးစည်နဲ့တူတဲ့ကံတရားကထုတ်လုပ်ပြီးမြေရှင်နဲ့တူတဲ့ကိလေသာတရားတွေကထောက်ပံ့ကူညီထားလို့ဖြစ်ပေါ်လာတာပေါ့ခန္ဓာငါးပါးသည်အဲ့ဒီလိုအကြောင်းတရားတွေကပေါင်းဆက်ပြီးထုတ်လုပ်ထားတဲ့အရာလို့သိလိုက်ရလို့ခန္ဓာငါးပါးရဲ့ခိုင်မာမှုမရှိခြင်းဟာထင်ရှားတယ်ပေါ့အကြောင်းပေါ်မှာမှီတည်နေပြီးတော့ခန္ဓာငါးပါးကအာကိုရလောက်တဲ့အနေထားမရှိဘူးအကြောင်းတရားတွေမရှိရင်ခန္ဓာငါးပါးပြိုကျသွားမှာပဲဆိုပြီးခန္ဓာငါးပါးကိုစိတ်ချယုံကြည်လို့မရဘူးအဲ့ဒီလိုရှုမြင်ရင်ခန္ဓာငါးပါးပေါ်မှာတွေ့တာမှုရင်းလာနိုင်တယ်ပေါ့ခန္ဓာသည်အကြောင်းတရားတွေပေါ်မှာမှီနေရတယ်ခန္ဓာငါးပါးမရှိတာကောင်းမြတ်တဲ့အရာပဲလို့မြင်လာတာနဲ့တပြိုင်တည်းထဲအမြင်တစ်ခုကပြောင်းသွားတယ်အဲ့လိုအမြင်တစ်ခုပြောင်းသွားပြီးဆိုရင်တော့အီချမ်းတယ်လို့မြင်လာတယ်အဲချုပ်ငြိမ်းမှုဖြစ်လာတယ်အကြောင်းတရားတွေကပြုတ်ပြင်းစရာမလိုတော့တဲ့အတွက်အဲ့လိုပြုတ်ပြင်းစရာမလိုတော့တဲ့နိဗ္ဗာန်ကိုရှုမြင်လိုက်တယ်ဆိုရင်တော့မတ်ဆိုင်သွားတယ်လို့ပြောလို့ရပါတယ်တဲ့အဲ့လိုရှုခြင်းကလည်းနိဗ္ဗာန်ကိုရောက်သွားနိုင်တယ်မက်ဆေ့ဖြစ်ပေါ်လာနိုင်တယ်ဆိုတဲ့အထိပ္ပယ်ကိုရှင်းပြတာ။နောက်32ခုမြောက်ရှုခက်ကကြတော့မာရမီတာတောတဲ့မာရဆိုတာအစာပဲလို့မာရမီတာတောမာရဆိုတာခန္ဓာ၅ပါးရဲ့အစာပဲလို့ရှုပြင်းတဲ့သူကမက်ရနိုင်တယ်တဲ့ဘေမာရရဲ့အစာတုံးလို့ဆိုရင်မစ္ဆုမာရကိလေသာမာရဏံအမိတာတာယမာရာမိတာတော်တဲ့တေခြင်းဆိုတဲ့မာရရဲ့အစာတဲ့တေမိရဲ့အစာလို့ပြောလိုတာပဲခန္ဓာ၅ပါးရထားသူဒီတနည်းကြတော့တေဆုံးရမှာဖြစ်တဲ့အတွက်ကြောင့်တေမိရဲ့အစာပဲလို့ဆိုလိုတာပေါ့နောက်တစ်ခုကမသိရင်ဆိုရင်ခန္ဓာ၅ပါးပေါ်မှာတက်မှတ်နေတတ်တယ်မိမိကိုယ်တိုင်ကလည်းမိမိခန္ဓာကိုယ်ပေါ်မှာတက်မှတ်တဲ့အပြင်တပါးသူရဲ့ခန္ဓာကိုယ်ပေါ်မှာလည်းတက်မှတ်တတ်တယ်အဲသူတပါးကလည်းမိမိခန္ဓာကိုယ်မှာတက်မှတ်တဲ့အပြင်သူတို့ခန္ဓာကိုယ်ပေါ်မှာလည်းတက်မှတ်တယ်ဆိုတော့ကိလေသာမာရရဲ့အစာလည်းဖြစ်တယ်တဲ့ခန္ဓာငါးပါးဆိုတာတည်ဖို့အတွက်လည်းဖြစ်တယ်တည်မင်းရဲ့အစာလည်းဖြစ်တယ်နောက်ဆုံးမှတည်ခြင်းမှာပဲအဆုံးသတ်ရတယ်ပေါ့ဒီခန္ဓာငါးပါးဒီပဲလေကိလေသာဆိုတဲ့မာရရဲ့အစာလည်းဖြစ်နေပြန်တယ်ခန္ဓာငါးပါးကိုစိစိတွေးကြည့်ရင်နေ့စဉ်နဲ့မြပျို껙ပြည့်စည်နေတာကိုတွေ့ရလိမ့်မယ်ပြန်လဲပြန်လဲဖြစ်ပေါ်နေခြင်းအပြင်မတည်သေးဘူးလို့လူတွေကထင်နေကြတာတကယ်တော့ဖြစ်လာတဲ့ယုံနံတွေဟာပြတ်သွားတဲ့အခါနောက်ထပ်မပေါ်ပဲပြတ်သွားတာလားအလားတူတွေစားထိုးနေသည့်အတွက်ကြောင့်လူတွေကအသက်ရှင်နေတယ်ရှိနေတယ်လို့ပဲယူဆတယ်တကယ်တော့ဖြစ်ပြီးပြတ်သွားတဲ့အရာဒီဘယ်တော့မှပြန်မလာတော့ဘူးဖျောင်းတိုင်မီးလေးထွန်းပြီးညှိကြည့်လိုက်အဲ့ဒီမီးတောက်လေးဘယ်ရောက်သွားတာတုန်းဆိုဘယ်သူမှမပြောနိုင်ဘူးနောက်ထပ်ပြန်ထွန်းလို့ပေါ်လာတဲ့မီးတောက်ဒီအဲ့ဒီငိမ့်သွားတဲ့မီးတောက်လားလို့ပြီးဘယ်ဟုတ်မလဲနော်ခန္ဓာကိုယ်မှာလည်းပဲမနေ့ကရှိတဲ့ရုပ်နံတွေမနေ့ကအကုန်ပြက်စီးသွားပြီဒီနေ့ရှိတဲ့ယုံနံကဒီနေ့အစ်စ်ပဲဖြစ်တယ်သို့တော့အလားတူဖြစ်နေတဲ့အတွက်ကြောင့်မိတော်ကလေးပြန်တောက်လာတယ်လူတွေကပြောကြတယ်လို့ပဲဒီလူမသေးသေးဘူးလို့ထင်နေကြတာတဲ့ဒါကအထင်မှားမှုများတာဖြစ်တယ်ပေါ့ဒါကဝိပဿနာဉာဏ်နဲ့စိစိတွေးပြီးကြည့်လိုက်တဲ့အခါခန္ဓာ၅ပါးဆိုတာပစ္စုပါဒဆိုတဲ့တေမင်းရဲ့အစာမြတာဖြစ်တယ်ဒီဆုံးမှုအတွက်မွေးဖွားလာတယ်လို့ပြောရမယ်နောက်တစ်ခုကကိလေသာတွေတိုးပွားလာဖို့ကိလေသာရဲ့အစာမျှတာဖြစ်တယ်ဒီရှုခွက်နှစ်ခုနဲ့ပဲမာရရဲ့အစာလို့ခန္ဓာငါးပါးကိုရှုမှတ်ပွားများအားထုတ်နိုင်မယ်ဆိုရင်နဲ့ဝိပဿနာဉာဏ်အထိအဆင့်ဆင့်တက်ပြီးနောက်ဆုံးမှာအနုလောမိကခန္ဓာဉာဏ်အထိရအောင်သွားနိုင်တယ်လို့ဆိုလိုတာပေါ့အဲ့ဒီလိုရသွားရင်တော့ခန္ဓာငါးပါးပေါ်မှာစိတ်ပြည့်ငြိမ့်ငွေလာပြီးခန္ဓာငါးပါးမရှိတာကောင်းတယ်ဆိုတဲ့အမြင်တခုပေါ်လာတယ်အဲ့တော့ချုပ်ငြိမ်းမှုဖြစ်လာတယ်ပေါ့ခန္ဓာမရှိသည့်အတွက်ခန္ဓာရဲ့ခြုံငင်းမှုပေါ်မှာတည်ခြင်းတရားကလည်းလက်လက်မမီဘူးကိလေသာကလည်းလက်လက်မမီဘူးအဲ့ဒီလိုနဲ့တေမင်းရဲ့ကိလေသာတို့ရဲ့အစာမဟုတ်တော့သည့်အတွက်ကြောင့်ဓာဝရငိမ့်နဲ့ငိမ့်တဲ့နေပဲမယ်လို့ရှုမြင်လိုက်မယ်ဆိုရင်တော့ဒီမက်စိတ်ကျသွားတယ်လို့ပြောတယ်တဲ့ဒါကြောင့်မြတ်စွာဘုရားကဒီတစ်ခုကိုရှုတာနဲ့ပဲမက်ထီအောင်ရောက်နိုင်တယ်ဆိုတာကိုရှင်းလင်းဖို့ဟောကြားတယ်ပေါ့ဝိပဿနာဉာဏ်ရှုဖို့ရအတွက်ကိုတော်လေးစေတဲ့ကဒါက32ခုမြောက်ရှုခွက်ပဲ33ခုမြောက်ရှုခွက်ကကြတော့ပင်ဆက်ခန္ဒီဇာတိဓမ္မတော်ပတ္တန်တော်အနုလောမိကခန္ဒီပဋိလဘတိခန္ဓာ၅ပါးဆိုတာဇာတိဓမ္မဖြစ်ပေါ်လာတတ်တဲ့သဘာဝရှိတယ်တဲ့ဘယ်ခန္ဓာပဲဖြစ်ဖြစ်ဇာတိဆိုတဲ့မွေးဖွားမှုနဲ့စကြတာလူတွေရဲ့ခန္ဓာကိုမှမွေးဖွားမှုနဲ့စတာမဟုတ်ဘူးနတ်တွေရဲ့ခန္ဓာကိုမြမာတွေရဲ့ခန္ဓာကိုဘယ်ခန္ဓာကိုပဲဖြစ်ဖြစ် rebirth ဆိုတဲ့ပြန်လည်မွေးဖွားမှုနဲ့စလာကြတာဒါကြောင့်ခန္ဓာ၅ပါးသည်ဇာတိဓမ္မမွေးဖွားခြင်းသဘောရှိတယ်မွေးဖွားလိုက်တည်ဆုံးလိုက်
မွေးဖွားလိုက်တည်ဆုံးလိုက်တဲ့ခန္ဓာကိုယ်ဒီမွေးဖွားလာတယ်ဆိုရင်တည်ဆုံးခြင်းနဲ့ပဲအဆုံးသတ်ကြရမှာပဲမွေးဖွားလိုက်တာနဲ့တပြိုင်တည်းစိရဲ့ဒုက္ခတွေအလုံးဒီခန္ဓာကိုယ်မှာစုပြုံပြီးတော့ရောက်ရှိလာတယ်ဇာတိပိဒုက္ခဆိုပြီးဓမ္မစက်ကြမှာဒုက္ခနဲ့ပတ်သက်ပြီးဟောတဲ့အခါမှာဒုက္ခဝိတုတောဒုက္ခရဲ့တိနည်းဖြစ်တယ်လို့ဟောတာဖြစ်တယ်တို့တွေပြောကြတယ်လေအသက်တရားမနေရတော့လည်းပဲအမှုတရားတွေ့ရတယ်ဆိုတာလိုပဲလူ့ဘဝရောက်လာတဲ့အခါပြဿနာတွေယောဂဝိနာဘောင်းစုံတွေစိရဒုက္ခဘောင်းစုံတွေဟာခန္ဓာ၅ပါးနဲ့ပတ်သက်တာတွေကြီးပဲခန္ဓာ၅ပါးနဲ့မပတ်သက်ဘဲနဲ့ဘာတစ်ခုမှမဖြစ်ဘူးခေါင်းကိုက်ရတာလည်းခန္ဓာဖြစ်လာလို့ပဲယောဂဝိနာမျိုးစုံဖြစ်ရတာပြဿနာမျိုးစုံမြင်ရတွေ့ရတာတွေဟာမွေးဖွားလာလို့ဖြစ်တာမမွေးဖွားရင်ဒီပြဿနာတွေဖြစ်မလာဘူးလို့ဆိုတာပေါ့အဲ့ဒါလိုခန္ဓာ၅ပါးသည်ဖြစ်ပေါ်လာခြင်းသဘောရှိတယ်။အန္တရာယ်ဒီအလုံးကိုဖိတ်ခေါ်နေတဲ့အနေအထားမျိုးရှိတယ်လို့သိလာတော့ခန္ဓာ၅ပါးပေါ်မှာစိတ်ပြန့်ညှိငွေခြင်းဆိုတာဖြစ်ပေါ်လာတယ်ပေါ့။စိတ်ပြန့်ညှိငွေခြင်းဖြစ်ပေါ်လာတဲ့အခါခန္ဓာ၅ပါးချုပ်ငြိမ်မှုကပိုကောင်းတယ်ဆိုတဲ့အမြင်တစ်ခုရလာတယ်။ဝိပဿနာဉာဏ်နဲ့ခန္ဓာ၅ပါးမရှိတာကောင်းတယ်ဆိုတာမြင်လာပြီးနောက်ဆုံးတကယ်မရှိတဲ့နေရာကိုတွေ့လာရတဲ့အခါခန္ဓာ၅ပါးတို့ရဲ့ချုပ်ငြိမ်သွားမှုဟာဇာတိဆိုတဲ့မွေးဖွားမှုမရှိတဲ့နိဗ္ဗာန်မဲလို့ရှုမြင်လိုက်တဲ့အခါမှာတဲ့မက်ဆေ့ကိုရောက်နိုင်တယ်တဲ့ဒါဝရမှန်ကန်လို့တန်ပတ္တခိုင်မြဲလို့နိယာမဒီစကားနှစ်ခုကိုပေါင်းပြီးတန်ပတ္တနိယာမဆိုပြီးမက်ကိုရင်ညွှန်းတယ်အဲ့ဒီမက်ကိုရောက်ရှိသွားနိုင်တယ်တဲ့ဆိုလိုတာကဝိပဿနာကျင့်မှနိဗ္ဗာန်ကိုမြင်တဲ့မက်ဆိုတာဖြစ်ပေါ်လာနိုင်တယ်လို့ပြောတာနောက်34ခုမြောက်ရှုခွေကပင်ဆက်ခံနေစရာဓမ္မတော်ပတ်တန်တော်အနုလောမိကခန္တင်ပฏิလပတိတဲ့ခန္ဓာ၅ပါးတို့ကိုဇယဓမ္မအိုခြင်းသဘောရှိတဲ့အရာဖြစ်ရှုမြင်ရမယ်တဲ့ဖြစ်ခြင်းသဘောရှိတာတည်းမဟုတ်ပဲခန္ဓာ၅ပါးသည်တဖြည်းဖြည်းရင့်ရောအိုမင်းလာတဲ့သဘောရှိတဲ့ဥပမာပန်းကလေးပဲကြည့်ကြည့်လန်းလန်းဆန်းဆန်းလေးနုနုဖတ်ဖတ်ကလေးပွင့်လာတဲ့ဆိုပေမဲ့တနေ့ပြီးတနေ့တနေ့ပြီးတနေ့ရင့်ရောလာလို့နောက်ဆုံးမှာနွမ်းပြီးကြေကျသွားရတာပဲလူရဲ့ခန္ဓာကိုယ်သည်လည်းပွေးဖွားလာပြီးတပြေးပြေးရင့်ချက်လာရင်နောက်ဆုံးကြွေကျသွားရတဲ့အနေအထားမျိုးရှိတယ်။အဲဒါလိုရင့်ချက်လာတဲ့သဘော၊ဥသွားတဲ့သဘောကိုဇယဓမ္မလို့ခေါ်တယ်။ခန္ဓာ၅ပါးသည်မိုးခြင်းလို့လည်းမရဘူး။ရင့်ချက်သွားတဲ့သဘောကိုတားဆီးလို့လည်းမရဘူး။အဲဒါလိုတားဆီးလို့မရတဲ့ရင့်ချက်ခြင်း၊အိုမင်းခြင်းသဘောရှိတဲ့တရားပဲလို့ခန္ဓာ၅ပါးပေါ်မှာရှုမြင်လာရင်နဲ့ခန္ဓာ၅ပါးရဲ့ချုပ်ငြိမ်မှုကကောင်းတယ်လို့ရှုမြင်လာနိုင်တယ်ပေါ့။အဲ့ဒီလိုခန္ဓာ၅ပါးတို့ရဲ့ချုပ်ငြိမ်းမှုဟာယင့်ကျက်မှု၊အိုမင်းမှု၊ကင်းတဲ့အစရံဆိုတဲ့ယင့်ကျက်မှု၊အိုမင်းမှု၊ကင်းတဲ့နိဗ္ဗာန်ပဲလို့ရှုမြင်မယ်ဆိုရင်နဲ့ဖတ်တရားကိုဝင်ရောက်သွားတယ်၊မှတ်ကြတယ်လို့ပြောတယ်တဲ့ဒါကရှုခွက်တစ်ခု။နောက်35ခုမြောက်ရှုခွက်ကဘယ်လိုတုံးဆိုရင်ပင်ဆက်ခံနေဗျာဒိဓမ္မတော်ပတ်တန်တော်အနုလောမိကခန္တင်ပฏิလပတိတဲ့ကိုယ်ခန္ဓာကိုယ်ကိုကြည့်ပြီးငါခန္ဓာကိုယ်ကြီးဒီအခုမနာသေးတာတောင်မှနားတဲ့သဘောရှိနေတယ်လို့ရှုမြင်ဖို့လိုတယ်အမှန်ကတော့နာတော့နားနေတာပဲနာမှုဆိုတဲ့ဒုက္ခကိုဣရိယာပုံနဲ့ဖုံးထားသည့်အတွက်ကြောင့်သာထင်ရှားမှုမရှိတာဒီဘက်ကညောင်းရင်ဟိုဘက်ရွှေ့ထားလိုက်တယ်ဒါနာတာကိုထိနေတာပဲလေကြာကြာကြီးထိုင်နေညောင်းလာတယ်နားလာတယ်ဒါပြာတိပဲအဲ့ဒါလိုမရွှေ့ပြောင်းမဲနဲ့နေကြည့်ရင်ဗျာတိရဲ့သဘောတွေကပေါ်လွင်လာတယ်ပေါ့ဗျာတိဆိုတဲ့သဘာဝတရားတွေခန္ဓာကိုယ်မှာရှိနေတယ်မြတ်စွာဘုရားကိုယ်တိုင်းကိုယ်ကဒီဗျာတိကိုအထက်ထက်ဟောလေရှိတယ်ပေါ့ဗျာတိဓမ္မခန္ဓာ၅ပါးကြီးရှိနေသည်များနာခြင်းသဘောရှိနေမှာပဲလို့ခန္ဓာ၅ပါးရဲ့အဖြစ်တွေကိုရှုမြင်သုံးသပ်လာတဲ့အခါမှာဝိပဿနာဉာဏ်အဆင့်ဆင့်တက်ပြီးအနုလောမိကခန္တီဉာဏ်ဒီရောက်အောင်သွားနိုင်ပြီဆိုရင်အမြင်တစ်မျိုးရလာတယ်တဲ့အဲ့ဒီအခါမှာခန္ဓာ၅ပါးတို့ရဲ့ချုပ်ငြိမ့်သွားခြင်းဟာတဲ့ဗျာဒိဆိုတဲ့နာစရာခန္ဓာမရှိသည့်အတွက်ကြောင့်နာခြင်းမူကင်းသွားတဲ့နိဗ္ဗာန်ပဲလို့ရှုမြင်ရင်တော့တမ္ပတာနိယာမလို့ဆိုတဲ့မက်ဆေ့ကိုဝင်ရောက်သွားတယ်တဲ့36ခုမြောက်ရှုခွဲကပင်ဆက်ခံတင်မရဏဓမ္မတော်ပတ်တန်တော်အနုနောမိကံခံတင်ပฏิလပတိတဲ့ပင်ဆက်ခံတင်ခန္ဓာ၅ပါးတို့ကိုမရဏဓမ္မတော်တည်တတ်တဲ့သဘာဝရှိတဲ့တရားလို့ပတ်တန်တော်ရှုမြင်တော်သူသည်တည်တယ်ဆိုတာဆက်လက်ဖြစ်ပေါ်မှုရပ်ဆိုင်းသွားတာအဲ့ဒီလိုရပ်ဆိုင်းသွားတဲ့အခြေအနေတစ်ခုကိုရောက်သွားစေတတ်တဲ့သဘာဝတရားပဲလို့ရှုမြင်သုံးသပ်ရင်ဒါဝိပဿနာဉာဏ်ဖြစ်တယ်တဲ့အဲ့ဒါလိုရှုမြင်သုံးသပ်တဲ့အခါမှာအနုလောမိကခန္တီဆိုတဲ့အစဉ်မြင်တဲ့ဝိပဿနာဉာဏ်ကိုရနိုင်တယ်။အဲဒီတော့ကိုယ်ခန္ဓာကိုယ်ကိုစဉ်းစားကြည့်တဲ့အခါမှာငါမှာတည်ခြင်းသဘောတွေရှိနေတယ်ပေါ့။မြတ်စွာဘုရားကဟောထားတယ်။ရုပ်တရားဖြစ်ပေါ်လာတာဒီဒုက္ခဖြစ်ပေါ်လာခြင်းပဲ။ဇေယမရဏ
ojin tejin no pipo lamu bere. Yodia pilai, ojin tejin sura, palama velu, hotari, goo, goo cana goo. Marina tema tejin, taboshi ya tialo shumin at kama. Canangava poma, sapien, yingwe lavi na soma. Canangava ni tuning dwale, ta. To get go to tare, each in it. Yavelu, a mere mu win lare, taja. Canangavori alone, a tuning damua. ဒီချင်းကင်းတဲ့နိဗ္ဗာန်တရားပဲလို့ရှုမြင်လိုက်မယ်ဆိုရင်တော့မက်ဆေ့ကိုရောက်သွားမယ်တဲ့ရှုခွဲအားလုံးကဘဲကိုဥတီနေတာတုံးဆိုတော့မက်ဆေ့ဖြစ်ဖို့ကိုပဲဥတီထားတယ်နော်အားလုံးဝိပဿနာရှုတာပဲဒီချက်တွေကဘယ်ချက်ကိုပဲဘယ်ချက်နဲ့ပဲရှုရှုနောက်ဆုံးတော့နိဗ္ဗာန်ကိုပဲဥတီပြီးသွားတယ်ဆိုတာသတိထားဖို့ပေါ့30ခုနှစ်ခုမြောက်ရှုခွဲကတော့ပင်ဆက်ခံနေတောကဓမ္မတော်ပတ်တန်တော်
စိုးရင်စီတက်တဲ့သဘောရှိတယ်လို့တော့ပြောလို့ရတယ်ဒီနေရာမှာဓမ္မကိုတဘာဝလိုမယူဘဲနဲ့တောကဓမ္မတော့တောကရဲ့အကြောင်းတရားဖြစ်တယ်လို့ဆိုလိုတာပေါ့ဓမ္မကိုအကြောင်းဆိုတဲ့အတိတ်ပဲယူမယ်ခုနကတော့ငါဇာတိဓမ္မဇေယဓမ္မဖြာတိဓမ္မမရဏဓမ္မတို့မှာပါတဲ့ဓမ္မကတဘာဝဆိုတဲ့အနက်ကိုခေါ်တယ်အခုတောကဓမ္မကစိုးရင်ချင်းသဘောရှိတယ်လို့ပြောတာမဟုတ်ဘဲနဲ့အတိတ်ပဲမှန်အောင်ပြောမယ်ဆိုရင်စိုးရင်ဇေတ္တတဲ့သဘောတော့မဟုတ်စိုးရင်တောကရဲ့အကြောင်းလို့ပြောရမှာနော်တို့တွေတောကဖြစ်နေရတာဘယ်သူကြောင့်ဖြစ်နေရတာဒုံဆိုခန္ဓာ၅ပါးကြီးရှိလို့ဖြစ်နေရတာခန္ဓာ၅ပါးကြီးသည်စိတ်နှလုံးပူလောင်စေတတ်တဲ့တောကကိုမွေးဖွားပေးနေတာဖြစ်တယ်ခန္ဓာ၅ပါးရှိနေခြင်းကတောကတရားတွေကိုဖြစ်ပေါ်စေတာဖြစ်လို့ခန္ဓာ၅ပါးကြီးသည်စိတ်ပြတ်ငြိမ့်ငွေ့စရာကောင်းတာပဲလို့ယောဂီပုဂ္ဂိုလ်ကရှုမြင်ပြီးဆိုရင်နောက်ဆုံးမှာအနုလောမိကခန္တေပတိလပတိအနုလောမိကခန္တီညာတိရောက်အောင်ဆိုင်သွားနိုင်တယ်လူဆိုတာဘယ်ရာကိုမှမစိုးရင်ချင်ဘူးအေးချမ်းချမ်းနေချင်တယ်အေးချမ်းချမ်းနေချင်တော့ဘယ်လို့မှရနိုင်တယ်လဲဆိုခန္ဓာ၅ပါးမရှိမှတောကကင်းပြီးအေးချမ်းမှာပဲတားရှင်တားတော့ကတမိရှင်တမိတော့ကပစ္စည်းရှင်ပစ္စည်းတော့ကရှိပြီးဘယ်သူမှမရှိရင်တောကအေးတယ်လို့ထင်တာအခုကိုကိုလည်းပြန်တော့ကဖြစ်တာပဲဘယ်သူမှမရှိရင်အေးတယ်လို့ပြောလို့မရဘူးခန္ဓာကိုယ်ကြီးမရှိမှအေးတယ်လို့ပြောလို့ရမယ်ကို့မှာခန္ဓာကိုယ်ကြီးရှိနေသမျှတောကကမအေးရဘူးဒါကြောင့်မလို့ခန္ဓာ၅ပါးတို့ရဲ့ချုပ်ငြိမ်းမှုသည်အတောကံဆိုရင်မူကင်းကွာတဲ့နိဗ္ဗာန်မဲလို့အနိဗ္ဗာန်ဆိုတာဘာပြောတာတော့ဆိုခန္ဓာ၅ပါးလုံးဝချုပ်ငြိမ်းသွားတာနိဗ္ဗာန်မဲနိဗ္ဗာန်ဆိုတာတခြားသွားရှာနေရတာမဟုတ်ဘူးနော်နိဗ္ဗာန်ဒီခန္ဓာနဲ့တခြားစီပဲခန္ဓာ၅ပါးမရှိတာဒီဆိုရင်စရာဘာတစ်ခုမှမဖြစ်တဲ့တောကကိုမဖြစ်စေနိုင်လို့တောကကင်းတဲ့နိဗ္ဗာန်ပဲလို့ရှုမြင်ပြီးတော့မှတဲ့မက်ဆေ့ကိုဝင်ရောက်သွားနိုင်တယ်တဲ့။နောက်38ခုမြောက်ရှုခွဲကပရိဒေဝဓမ္မတော်တဲ့ငိုကြွေးစေတတ်တဲ့အကြောင်းတရားပဲတဲ့။ငိုကြွေးခြင်းရဲ့အကြောင်းတရားပဲလို့ရှုမြင်တဲ့ပုဂ္ဂိုလ်ဟာအနုလောမိကခန္တင်ဉာဏ်ကိုရနိုင်တယ်တဲ့။ခန္ဓာ၅ပါးကိုနောက်တကရှုရမှာကပရိဒေဝဓမ္မတဲ့ငိုနေရတာဘာသူကြောင့်ငိုနေရတာလဲဆိုခန္ဓာ၅ပါးကြောင့်ငိုရတယ်ခန္ဓာ၅ပါးဒီငိုကြွေးရခြင်းရဲ့အကြောင်းတရားတစ်ခုပဲခန္ဓာ၅ပါးကြီးမရှိတော့ဘူးဆိုတို့ခိုးစရာအကြောင်းမရှိဘူးခန္ဓာ၅ပါးရဲ့အဖြစ်ကိုမြင်လိုက်လို့ခန္ဓာ၅ပါးပေါ်မှာတွေ့တာမှုတွေကင်းပြတ်သွားတဲ့အခါခန္ဓာမလိုချင်တော့ဘူးပြင်စံတဲ့ခန္ဓာနဲ့ခန္ဓာ၅ပါးတို့ရဲ့ချုပ်ငြိမ်းမှုဆိုတာဟာတဲ့ငိုစရာမရှိတဲ့နိဗ္ဗာန်ပဲလို့ရှုမြင်လိုက်လို့ရှိရင်တော့မက်တရားကိုဝင်ရောက်သွားတယ်ဘယ်လန်းကပဲသွားသွားဝိပဿနာကိုပဲရှုခွင့်နဲ့ပဲရှုရှုနောက်ဆုံးနိဗ္ဗာန်ကိုကြည်စိုက်တာကြီးပဲရှုတာကလည်းခန္ဓာ၅ပါးကိုကြည်ရှုသွားတာခန္ဓာ၅ပါးအပေါ်မှာမြင်ပုံမြင်နည်းလေးတွေတွေးတာကတော့မတူလာဘူးပေါ့နောက်39ခုမြောက်ရှုခွင့်ကဥပါယတာဓမ္မတော်စိတ်ပင်ပန်းစေတတ်တဲ့အကြောင်းတရားလို့ခန္ဓာကိုကြည်ရှိနေစိတ်တွေပင်ပန်းရမယ်ဥပါယတာဆိုတာအလွန်ကိုပင်ပန်းစေတတ်တဲ့ဒေါသတရားကိုကောက်တာဒါကြောင့်ခန္ဓာ၅ပါးသည်စိတ်ပင်ပန်းမှုဆိုတဲ့ဒေါသကိုအကြီးအကျယ်ဖြစ်စေတယ်လောကမှာလူတွေကအေးအေးချမ်းချမ်းနေကြတဲ့အခါကိုယ်မှာဒေါသမရှိဘူးလို့ထင်အောင်ထင်နေမယ်။နောက်ဆုံးသတိထားဖို့ရမှာကအကောင်းဆုံးကဘယ်ချိန်တုန်းဆိုဒီကနေ့ချိန်တော့မတည်ခင်လဲသတိထားရမှာဒီကနေ့ကျတော့ယောဂဝေနာပြင်းထန်လာတဲ့အခါမခံနိုင်တော့ဘူး။ခံနိုင်မရှိတော့ဘူးဆိုရင်အဲ့ဒီအချိန်မှာဘယ်လောက်စိတ်တွေတိုနေမလဲဆိုတာစဉ်းစားကြည့်ပေါ့။အခုခင်မနာတဲ့စိတ်တွေထိုးပေးထားရင်တော့နည်းနည်းတက်တာကောင်းတက်တာမယ်။နာကျင်ခံခက်ပြီးတရတဲ့ပုံကိုတရားပြီးကောင်းရာသူပ္ပိရောက်ဖို့ရာအလွန်ခဲရင်သွားပြီးစိတ်ပင်ပန်းပြီးတော့ကိုယ်ပါးကြီးကိုချက်ချင်းဆွလွတ်ဖြစ်ခြင်းနဲ့ဒေါသတွေဖြစ်ခြင်းဖြစ်မယ်အဲ့ဒီဒေါသတွေဒေါမနတတွေနဲ့တည်သွားလို့ကတော့
ကောင်းရသူဂရီဘယ်တော့မှမရနိုင်ဘူးတဲ့ဒေါသတို့ဒေါမနတို့နဲ့တည်သွားရင်ငရဲရောက်သွားမှာပဲဒေါသနဲ့တည်ငရဲပြေးတယ်နော်ဘာဖြစ်တော့တုံးဆိုငရဲဆိုတာကလည်းစိတ်တူရတဲ့နေရာပဲလေကိုကိုအများနဲ့နှိပ်စက်နေတော့စိတ်တူနေမှာပဲကြောက်တာလဲစိတ်တူတာပဲခံအခက်တာလဲစိတ်တူတာပဲအဲ့ဒါတွေကဥပါယတာတွေဖြစ်နေတာဒီတော့ခန္ဓာ၅ပါးကြီးရှိရင်ဥပါယတာဓမ္မစိတ်တူမှုကိုဖြစ်စေတတ်တယ်တဲ့ဥပါယတာဖြစ်စေတတ်တယ်တရားပဲလို့ခန္ဓာ၅ပါးကြီးကိုရှုမြင်မယ်ဆိုရင်တဲ့ဒီခန္ဓာ၅ပါးရဲ့စိတ်ပြက်ညှိငွေဖွဲ့ရာကိုရှုတာဖြစ်တယ်ခန္ဓာ၅ပါးပေါ်မှာညှိငွေပြီးတွေ့တာမှုတွေကင်းပြတ်သွားနိုင်တယ်အဲ့ဒါလို့ကင်းပြတ်သွားနိုင်ရင်လဲဒီခန္ဓာ၅ပါးတို့ရဲ့ခြုံငိမ့်သွားမှုဆိုတာဟာတဲ့စိတ်ပင်မှန်ကင်းတဲ့တကယ်ကိုစိတ်ပင်မမှုမရှိတဲ့နိဗ္ဗာန်ပဲလို့ရှုမြင်လျက်မတ်စိတ်ကိုရောက်သွားပါမယ်တဲ့ခန္ဓာ၅ပါးနဲ့နိဗ္ဗာန်ကဆန့်ကျင်ဘက်ကိုသွားတယ်ခန္ဓာ၅ပါးဖြစ်နေရင်ဥပါယတာဓမ္မခန္ဓာ၅ပါးချုပ်ငိမ့်သွားတာဟာအနုပါယတာနိဗ္ဗာန်ပဲလို့ဆိုတာပေါ့ကဲနောက်ဆုံး40ခုမြောက်ရှုဘက်ကတော့ပြင်ဆက်ခံနေခန္ဓာ၅ပါးတို့ကိုတန်ခိလေတိကဓမ္မတော်စိတ်ပူပန်မှုစိတ်ညင်ညူးမှုကိုဖြစ်ပေါ်စေတဲ့အကြောင်းတရားပဲလို့ရှုမြင်တဲ့ယောဂီပုဂ္ဂိုလ်ကဒီအနုရောမိကခန္တီဉာဏ်ကိုရနိုင်တယ်လို့ဆိုလိုတာပေါ့တန်ကိလေတိကဓမ္မဆိုတာစိတ်ကိုပူစေတာညှဉ်းနွမ်းစေတာစိတ်ကိုဖယ်လိုပူစေတတ်တယ်လဲဆိုရင်နဲ့ခန္ဓာ၅ပါးကတဏှာဆိုတဲ့စိတ်ကိုပူစေတတ်တဲ့တရားရဲ့အာယုံဖြစ်တယ်ဒိဋ္ဌိဆိုတဲ့စိတ်ကိုပူစေတတ်တဲ့တရားရဲ့အာယုံဖြစ်တယ်ဒုစရိုက်ဆိုတဲ့စိတ်ကိုပူစေတတ်တဲ့တရားရဲ့အာယုံဖြစ်တယ်တဲ့တဏှာကဘာကိုအာယုံပြုတုံးဆိုရင်ခန္ဓာကိုယ်ပဲအာယုံပြုတယ်ဒိဋ္ဌိကလည်းဘာကိုအာယုံပြုဖြစ်တာတုံးဆိုခန္ဓာကိုယ်ပဲအာယုံပြုတယ်ဒုစရိုက်ဆိုတဲ့အကျင့်ဆိုးတွေကိုဖြစ်ပေါ်စေတတ်တဲ့စေနာဆိုးတွေကဘယ်မှာဖြစ်တာတုံးဆိုခန္ဓာနဲ့ပတ်သက်ပြီးတော့မှာပဲဖြစ်တယ်စိတ်ကိုပူလောင်စေတတ်တဲ့ညှဉ်းနွမ်းစေတတ်တဲ့တရားတွေမှန်သမျှသည်ခန္ဓာနဲ့ပတ်သက်တာတွေကြီးပဲလို့ဆိုလိုတယ်ခန္ဓာနဲ့ပတ်သက်ပြီးဖြစ်လာတယ်ပေါ့ဒါဖြင့်ခန္ဓာ၅ပါးကိုတန်ကိလေတိကဓမ္မစိတ်ကိုပူလောင်စေတတ်တဲ့ညှဉ်းနွမ်းစေတတ်တဲ့တရားတွေလို့ရှုရမယ်တဲ့ဒီတရားစိုးတွေကိုဖြစ်စေတဲ့နေရာလို့ရှုမြင်သုံးသပ်လိုက်ရမယ်အဲ့ဒီလိုရှုမြင်သုံးသပ်လိုက်တဲ့အခါမှာခန္ဓာကိုယ်ရဲ့အပြစ်တွေကိုမြင်ပြီးတော့မှခန္ဓာကိုယ်ပေါ်မှာညှိငွေတဲ့စိတ်တွေဖြစ်ပေါ်လာတယ်ညှိငွေလာတော့ခန္ဓာကိုယ်ကြီးကိုမလိုချင်တော့ဘူးနောက်ဆုံးခန္ဓာမရှိတာကငြိမ်းချမ်းတယ်လို့သိလာတယ်ခန္ဓာ၅ပါးတို့ရဲ့ချုပ်ငြင်းမှုဟာတဲ့ညင်ညူးမှုပူလောင်မှုကင်းတဲ့နိဗ္ဗာန်တည်းနိဗ္ဗာန်ပဲလို့ပတ်သန်တော့ရှုမြင်တဲ့ယောဂီပုဂ္ဂိုလ်ကတဲ့မက်ကိုဆက်ရောက်သွားမယ်ပေါ့အဲ့ဒီလိုဝိပဿနာရှုွယ်တော40ဆိုပြီးရှုွက်ပေါင်း40ကိုပရိသန်မိတာမက်ပါဠိတော်မှာထင်ရှားဟောကြားထားတာဖြစ်တယ်မြတ်စွာဘုရားဟောကြားထားတာကိုအရှင်သာရိပုတ္တရာမထေရမြတ်ကပရိသန်မိတာမက်ပါဠိတော်မှာရှုပေါင်းပြီးခုလိုဝိပဿနာနဲ့ပတ်သက်တဲ့ရှုွက်တွေကိုရှင်းလိုက်တာပေါ့နော်အဲ့ဒီလိုရှင်းလိုက်တာကိုပြန်ချုပ်လိုက်မယ်ဆိုရင်တော့အလျောအားဖြင့်ဒုက္ခလက္ခဏာတဲ့ဝိနည်းရှုခွက်ပေါင်းက25ခုအနိစ္စနဲ့ပတ်သက်တဲ့ရှုခွက်က10ခုအနတ္တနဲ့ဆက်နွယ်တဲ့တုံညာတော်တုပ္ဆာတော်ရိတ္တတော်ဆိုတဲ့ရှုခွက်တွေက5ခုအလုံးပေါင်းလိုက်တဲ့အခါအနိစ္စရှုခွက်10ခုဒုက္ခရှုခွက်25ခုအနတ္တရှုခွက်5ခုဆိုရှုခွက်ပေါင်း40ခုဟောကြားထားတာဖြစ်ပါတယ်တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့ဘုရားသာသနာတော်နဲ့ကြုံတွေ့နေရတဲ့အချိန်ခါမှာသာဝိပဿနာဉာဏ်ဆိုတာဖြစ်နိုင်တဲ့အတွက်ကြောင့်တရားနာနေတဲ့အချိန်လေးမှာမိမိခန္ဓာကိုယ်ကိုမိမိအာယုံဆိုင်ပြီးမြတ်စွာဘုရားဟောတဲ့အတိုင်းခန္ဓာကိုယ်သည်တကယ်ကိုဖြစ်ခြင်းသဘောရှိတဲ့တရားပဲ။အိုးခြင်းသဘောရှိတဲ့တရားပဲ။နာခြင်းသဘောရှိတဲ့တရားပဲ။တည်ခြင်းသဘောရှိတဲ့တရားပဲ။သောကရိပရိဒီဝရိဥပယာတရိကိုဖြစ်စေတတ်တဲ့တရားကြီးပဲလို့ရှုမြင်သုံးသပ်ပြီးခန္ဓာကိုယ်ပေါ်မှာတွေ့တာမှုတွေကိုဖြတ်နိုင်အောင်ကြိုးစားကြရမှာဖြစ်တယ်။ခန္ဓာကိုယ်ပေါ်မှာညှင်းခွေတဲ့စိတ်ကလေးပေါ်လာရင်ပဲတန်ဖိုးရှိလာပြီလို့ပြောရမှာပဲ။ဒါကိုတန်ဖိုးမရှိဘူး။ဝိပဿနာဉာဏ်မဟုတ်ဘူးလို့မတွေးလိုက်လေနဲ့။ဒီလိုတစ်ခဏလေးဖြစ်ပေါ်လာတဲ့ဉာဏ်ရည်ဒီပင်နောက်ကျရင်တန်ဖိုးရှိတဲ့အထောက်အကူကြီးတစ်ခုဖြစ်လာနိုင်တယ်။ရှင်စုလပန္နကဝိတ္ထုကိုပဲကြည့်ပဝါပြူလေးနဲ့မျက်နှာသုံးလိုက်တဲ့အခါညှင်းနွမ်းသွားလို့ခန္ဓာကိုယ်ကြီးရဲ့အပြိတ်ကိုတခဏတွေ့လိုက်တဲ့အသိဉာဏ်ကအထောက်အကူဖြစ်ပြီးမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာပဝါပြူလေးကိုလက်နဲ့ခြေရင်းရနေပြီးတော့မှဩရာတာကတန်ရှုပါလို့ဇံရလာတဲ့အခါမှာမြတ်စွာဘုရားကတကိုယ်တော်နဲ့ညှို့နှံ့သွားဖန်ဆင်းလိုက်တာနဲ့တပြိုင်နက်တည်းဘယင်ဖြစ်ခဲ့တဲ့ဘဝတုန်းကမျက်နှာတုပ်ခဲ့လို့ပဝါလေးညှင်းနှန်းသွားတယ်ဆိုတဲ့အသိစိတ်ကလေးပြန်ပေါ်လာပြီးနောက်ဆုံးရှင်စုရပန်ယဟန်နာဖြစ်သွားတယ်ဆိုတာအလုံးသိတာပဲဒါကြောင့်မို့အခုတရားနာတဲ့အခိုင်ကလေးမှာပဲခန္ဓာ၅ပါးပေါ်မှာအယုံဆိုင်ပြီးတမင်းနှစ်မြပဲဖြစ်စေရှုလိုက်ရပြီဆိုတဲ့ဒီကောင်းမှုကုသိုလ်ဟာတို့တွေအတွက်သ
တန္တရာလွတ်ရာလွတ်ချောင်းများစွာထောက်ကူဖြစ်မယ်လို့ကိုစီကိုစီသဘောချပြီးဝိပဿနာရှုခွင့်များကိုအာယုံပြုပြီးရှုမိအောင်တတိတမ်းစင်ညာတရားဖြင့်ကြိုးစားပွားများအားထုတ်နိုင်ကြပါစေကုန်သတည်းဒါထုဒါထုဒါထုဆရာတော်ကြီးဒေါက်တာနန္ဒမာလာပြည်ဝင်သားဟောကြားတဲ့ဝိပဿနာရှုခွင့်တော်လေးစဲဆိုတဲ့တရားတော်ကိုကောက်နှုတ်ပူဆိုတာဒီပိုင်းမှာပဲဆုံးသက်သွားပြီဖြစ်ပါတယ်ပညာစင်မြင့်တက်တက်မြင့်၍ကြင့်ကြံကြိုးကုပ်အားထုတ်နိုင်ကြပါစေ။တပ်ပါအိစာမင်္ဂလာကိုရွှေကာတတိုင်းရကြပါစေ။ကျေးဇူးတင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်